မင်္ဂလာပါခင်ဗျာ။မော့အစီအစဉ်လေးကနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ပရာဒေါ့ကဆက်လက်ကတော့စာရေးသူနေအောင်ရေး။ထမင်ကောက်တရေဆိုရဲပရာဒေါ့ကဆက်လက်ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေ။ကြာတော့ကြာပြီဗျ။ကျုပ်စေတန်းကြောင်းတက်နေတဲ့အချိန်လောက်ကကိုရီကြုံခဲ့ရတာ။ကျုပ်စေတန်းတတော့သူများတွေလိုအကောင်းစားကြိုရှင်တို့ဂိုက်တို့မယူနိုင်ဘူး။ကန်ကောင်းကျင်တော့အတားမိုက်ဆရာကကျုပ်လိုကြိုရှင်မတက်နိုင်တဲ့ကြောင်းသားတွေကိုစာကြက်ဝိုင်းလေးဖွင့်ပေးထားတယ်။စာကြက်ဝိုင်းသာပြောတယ်။နမကြီးကျူရှင်တွေဝိုင်းနေလို့ပဲ။ဘာသာရက်တစ်ခုချင်းစီအတွက်ဆရာဆရာမတွေခေါ်ပေးထားတယ်။ဘာသာရက်ဆရာဆရာမတိုင်းကဆရာရဲ့ပညာရေးလိုမှာကာယလိုဝါနဲ့ဗာဒမီဖြည့်ကြတယ်။ဉာဏ်ပူဇော်ကားဖြစ်တော့မှပိုက်ဆံမယူကြဘူး။ကျွတ်ဘက်ကနေဝရိယထားစူးစမ်းဖို့ပဲလိုတာ။စာတင်ငင်းကရေးချင်းကြည့်တယ်လို့ညဘက်တွေနောက်ကျလေးရှိတယ်။အဆိုဆုံးကတော့ကိုနိုင်ပဲဒီညကနှစ်ဝက်ဆောင်ဖို့ရနေပြီမလို့၁၇နှစ်ကျော်လောက်မှအိမ်ပြန်ရတယ် main ကလေးတွေကိုတော့လာကျိုးတဲ့ចောင်းသားမိဘတွေနဲ့နေဆရာကိုကိုယ်တိုင်အပေးကြတယ်လာမကျိုးတဲ့သူတွေကိုတော့အိမ်အင်းထိဆရာနဲ့ចောင်းသားဖွဲ့လိုက်လိုက်ဖို့ပေးကြတယ်အားလုံးအဆင်ပြေတယ်အဆင်မပြေတာတခုကတော့ရေရင်ဒီကောင်းကနံမနဲ့လူတခြားစီပဲနံမကသာရေရင်ကြောက်လိုက်တာမှလွန်ရောကြောက်စရာမရှိရင်ကိုရိတ်ကိုပြန်ကြောက်တဲ့ကောင်မျိုးခါတိုင်းနောက်ကျတဲ့ညတွေဆိုရင်တော့ဒီကောင်းအိမ်ကနေတယောက်မဟုတ်တယောက်ဆိုင်ကင်းနဲ့လာကြိုးတယ်အဲ့ဒီညတော့ဘယ်သူမှလာမကြိုကြဘူးဒါလေအိမ်ကလာမကြိုဘူးလားဟုတ်စရာလာမကြိုကြသေးဘူးဒါဆိုဘယ်လိုလုပ်မလဲဆရာတို့လိုက်ဖို့ရမလားရပါတယ်ဆရာတားတော့အိမ်ကနည်းနည်းဝေးတယ်ဒါဆိုဒီလိုလုပ်နေရောမင်းမစပိန်ပါတယ်မလားရဲရင်ကိုလိုက်ပို့လိုက်ပြီးမှမင်းအိမ်ပြန်အဆင်ပြေလားဟုတ်ကဲ့ဆရာဒါလိုက်ပို့လိုက်ပါမယ်လိုက်ပို့မယ်လို့သာပြောလိုက်ရတာသူတို့ရွာဘက်ကိုသွားမှခလလန်သူတို့ရွာနဲ့ကျွတ်တို့ရွာကြမှာထမ်းမင်ကောက်ကွေးဆိုတာရှိတယ်တရေ၆တဲ့နေရာမှာအဲ့ဒီထမ်းမင်ကောက်ကွေးကနာမည်ကြီးတယ်ဒါနဲ့မကသေးဘူးဖျားလေးကွေးတို့ရဲရင်ကုန်းကွေးတို့ငမိုးကြီးချောင်းတို့နေရာမျိုးကလည်းတရေ၆လို့ညာဘက်ဆိုတောင်းတယုံဘသူမှမတော်ရကြဘူးကျုပ်စပိန်နောက်မှာရဲရင်လိုက်လာတယ်လို့မထင်လောက်အောင်ကိုဒီကောင်ကတိတ်ဆိတ်လုံးနဲ့ငကိုကလေးကအေးအေးဆေးသမားနှိမ်လုံးနေလို့မှမလို့အပ်တဲ့စကားဆက်ကွန်ပြရတော့မပြောတဲ့ကောင်ဟေးဟာစပိန်ခဏရအောင်ကဒီနာကစားပြီးတော့ငါနင်းမယ်မင်းနောက်ကလိုက်စီဟေးဘာပြည့်လို့လဲကွာဘာမှမပြစ်ပါဘူးကွာရှေးသားကမောင်တော့မင်းမနင်းတတ်မှဆိုလို့ကွာဒီလန်းတွေကငါကသွားနေချာဆိုတော့ငါလင်းနဲ့ပို့တာအဆင်ပြေမှတင်းနေဒီကံပြောတာသဘာဝတော့ကြားတယ်ရွာနေရွာချာမှာထမင်ကွေမှာလမ်းမမရှိဘူးလာစမ်းအလေရေးဆိုရင်တော့လာရောင်ကမှိန်ပြပြဝိုးတော့ပတ်ဝန်းကျင်ကိုတေးချစူးစိုက်ကြည့်မှမင်းရရုံအေးပါကွာနင်းညင်လည်းနင်းမှာကျုပ်လည်းစပိန်ကိုရက်လိုက်တာနဲ့ဒီကောင်ကနင်းမယ်နေရာမှာအစ်စ်နေရာယူပြီးသားဒီကောင်နဲ့ကျုပ်နေရာလဲပြီးတာနဲ့တမ်းမင်းနေတာလန်းတော့တော့ကိုကျွမ်းမုံရတယ်။မောင်မဲနေရတော့မှစပိန်ကိုအားရှိသလောက်အသက်ကုန်နေတာ။ထမ်းမင်ကောက်ကွေးနာရောက်တော့ဒီကောင်နဲ့ထူးဆန်းသွားတာကိုကျုပ်သတိထားမိတယ်။စပိန်ကိုအားယူပြီးကုန်းနေတဲ့ခါကရုတ်တရက်ဆန်းတန်ကြီးဖြစ်သွားတယ်။ပြီးတော့အစမပြတ်နင်းလာတဲ့ဒီကောင်ချက်တော်တွေကစပိန်ဖလက်ပြားပေါ်မှာနိုင်မြင့်နေထားခြင်းနဲ့ဆက်မနေတော့ဘူး။ဖျောက်ရဲရင်ဘာဖြစ်လို့လဲ။ဘာမှမဖြစ်ဘူးကွာ။ငါမောလို့ခဏနားနေတာ။ဒီကောင်ကိုကြည့်လိုက်တော့နောက်ကျောမှလည်းချွေးတွေရွှဲနေပြီ။ဟုတ်ရင်လည်းဟုတ်မှာပါဆိုပြီးတော့ဒီကောင်စကားကိုယုံပြီးဘာမှထပ်မမေးတော့ဘူး။ဒီကောင်အင်ကရွာစနားဆိုတော့တိတ်မနေလိုက်ရဘူး။အင်ရောက်တော့ဒီကောင်အဖေနဲ့မိကကျုပ်ကိုပြန်လိုက်ဖို့ပြရမလားတဲ့။အချိန်နောက်ကျတာနဲ့အဆင်ပြေပါရဲ့။ရပါလေဆိုပြီးတော့ပြန်လာခဲ့တာ။အသွားတော့ကနှစ်ယောက်မလို့မကြောက်ပေမဲ့အခုကြာကျုပ်တယောက်တည်းဆိုတော့လန့်တော့လန့်နေ။ရဲရင်သွားတော့ကဘာလို့အမြန်နေလဲဆိုတာအခုမှပဲကြုံရိပ်စားမိတယ်။ဒီကောင်ထမ်းမင်ကောက်ကွေးကိုမင်းမြန်ဖျက်ချင်လို့ဖြစ်မှာမထုတ်ဘူးလေ။ကျုပ်လည်းဒီကောင်လှန်စင်ကိုပဲလိုက်ရမှာ။ဒါကြောင့်ကျုပ်လည်းရှိသည်မြန်အားကုန်တုံးပြီးအချိန်ရအောင်အာယုံနေနေ။လမ်းမကျွမ်းတော့မင်းစီးနေတယ်လို့ပဲ။ဟိုခုံဒီပေါက်နဲ့ကျုပ်ဘလောက်ပဲနေနေထမ်းမင်ကောက်ကွေးနားရောက်တယ်လေ။စပိန်ကနှိမ့်လာလေလေ။ထမ်းမင်ကောက်ကွေးလည်းရောက်ရောကျုပ်အနောက်ဘင်းကပေါက်သွားတယ်။ပုံမှန်မဟုတ်တော့ဘူးဆိုတာကျုပ်သိလိုက်တယ်။ဒါကြောင့်
ရတဲ့ဖျားစားတွေရော့မျိုးလုံးကိုစုံမဲ့အတကုံနေနေကျုပ်ဘလောက်ပဲနေနေရှေ့ဘင်းကနည်းနည်းတော့မရွေ့ပါဘူးကြက်သိမ်းမွန်းကြီးနေထပြီးတော့ကြောက်ချွေးလည်းရွှဲနေပြီဒါကြောင့်ကျုပ်လည်းစပင်းကိုတွန်းလှည့်ပြီးတော့တန်းပြေးတာအိမ်ကိုဘလို့ရောက်သွားမှန်းတော့မသိဘူးအိမ်ရောက်တော့အဖေနဲ့မင်းကစိုးရိမ်နေကြနေမိတာချက်ချင်းမဖြစ်နိုင်ဘူးခဏကြာတော့အကြောင်းဆုံးရှင်းပြတယ်နောင်မနက်မော်လင်းတော့တစ်ခေါက်တော့ပြန်ကြည့်တော့ဖမင်းကွေကလမ်းဘေးမှာကျုပ်စပင်းကလဲနေတယ်ဒီအကြောင်းကိုရဲရင်ကိုပြောပြတော့ငါကအသွားကလေးကတွေ့တာကွာဖမင်းချေမှာမဲမဲကြီးတွေ့လို့ငါတေချာကြည့်တာအနာကိုရောက်တော့ကြောပေးထားရင်လည်းခေါင်းကြီးပဲထက်လာတာခနာကိုကမလဲလာဘူးကွာမျက်ခုံကြီးတွေချပြီးတော့မျက်လုံးကြီးတွေကပြုံးနေတာမင်းကြောက်မှဆိုလို့ငါဘာမှမပြောတာဖမင်းကောင်ကွေမှာအပေါ်ကနေစောက်ထိုးကြီးဆင်းလာတာတို့နောက်ကနေညီတန်ကြီးကြားတာတို့ခြေတန်ကြားတာတို့ဖမင်းကောင်တရေချောင်းကြားဖို့နာဝရှိပေမဲ့မယုံခဲ့ဘူးအခုတော့ကိုလေးဆိုတော့မယုံမဖြစ်နဲ့ယုံလိုက်ရပြီတနေ့တနေ့ဇေယောက်ရတာမကောင်းလိုက်တာနော်သူများစီဝိုင်းတုတ်ထိုးတဲ့သူတွေကရှိတော့ဘလို့ရောင်းရောင်းအစင်ကိုမပြေဘူးဟဲ့အိမ်မနိုင်ဘသူကိုရွေးပြောနေရလဲဟဲ့ရွေးမပြောဘူးဒဲကိုပြောတာအမလီလာလာကြည့်တဲ့ငါကနင်းရဲ့စီဝိုင်းကိုဘဲကတုံးနဲ့ထူတာတော့ပြောစမ်းမအောင်နင်းဇေယောက်နာငါထက်ရှော့ရောက်ပြီးတော့ငါဖောက်တယ်နင်းမပအောင်ဆွဲတာဟဲ့ငါဘာသာငါရှော့နိုင်တဲ့ဇေးနဲ့ရောင်းတာနင်းအဖို့ပါလားဈေးဝယ်တဲ့သူကသူကြိုက်တဲ့သူစီဝယ်မှာပဲအဲ့ဒါနင်းနဲ့ပါဆိုင်လေဟဲ့ဘာလို့မဆိုင်ရမှာလဲနင်းစီးပွားရေးကိုတုံ့နဲ့ထိုးပြီးတော့အပြိုင်လိုက်ရောင်းနေတာဒါကငါသိတယ်နင်းငါအကြောင်းကောင်းကောင်းသိစီရမယ်နင်းအကြောင်းလည်းမသိချင်ဘူးအာငါငါအလုပ်ငါလုပ်နေတာသူမှခရီးမဆိုင်ဘူးနင်းမကြခင်သိစီရမယ်မိဆိုင်ရေးဈေးထဲမှာဒေါ်အေးမှနဲ့ဒေါ်ဆန်းအေးတို့ရန်ပွဲကြည့်ချက်ဖြစ်တယ်ဒေါ်ဆန်းအေးကအမျက်နဲ့နဲ့ဈေးတင်ရောင်းတက်ပြီးတဘောမနှောလေကောင်းတော့အရင်ကဒေါ်အေးမရဲ့ဖောက်တဲ့များစုကဒေါ်ဆန်းအင်းစီကိုသာရောင်းဝယ်ကြတယ်။ဒါကဒေါ်အေးမတယောက်ဒေါ်ဆန်းအင်းကိုမနာလိုဝင်တော့ဖြစ်ပြီးတော့အကောက်ကျန်နေ။လူတွေများတဲခတ်ပါလား။ကိုစည်းဝိုင်းကိုလှုပ်ရှားတာတော့မလွယ်ဘူး။ဟော၊ဟင်းအမေဘာဖြစ်တာလဲ။ပစ္စည်းလှုပ်ရှားတာ။ဘာဖြစ်ရမလဲတမီး။အေးမလေး။အမေကဈေးဝယ်သူတွေကိုအမျက်နဲ့နဲ့ရောင်းတာ။သူ့စီဝယ်နေကြဖောက်တဲ့တွေကအမေစီမှာပဲပြောင်းဝင်ကြတယ်။အဲ့ဒါကိုအမေကသူ့ပေါက်တယ်ကိုလုပါတယ်ဆိုပြီးသူ့စီးပွားရေးကိုတုံ့နဲ့ထိုးတယ်ဆိုပြီးတော့အမေကိုရန်ရှာတယ်။အဲ့ဒါနဲ့ရန်ဖြစ်ပြီးပြန်လာတာ။အော်မေရေသူ့ဖာသာဘာပြောပြောတီးခံမှာပေါ့အမေ။တမီးရေအမေလောက်တီးခံတာအမေပဲရှိတယ်။နေ့စဉ်နဲ့အမြန်လိုက်ပြီးတော့စောင်းမြောင်းပြောဆိုနေတော့အမေမခံနိုင်တော့ဘူး။အမေရေခွင့်လွှတ်လိုက်ပါ။ဟုတ်ပါတယ်မိမ။ခွင့်လွှတ်လိုက်ပါကွာ။သူ့ခင်ဗျာလည်းဈေးရောက်မကောင်းလို့အခုလိုပြောမိတာနေမှာပါ။ဒေါ်ဆန်းရင်ယောက်ျားကပါဝင်ပြီးပြောလိုက်ချင်းပဲဒေါ်ဆန်းရင်တို့မိသားစုကအေးအေးဆေးဆေးနေတတ်သူတွေဖြစ်ပြီးအလောက်ကိုလည်းစူးစမ်းပန်းစားလှုပ်ကြသူတွေနဲ့နေနိုင်စားသူတွေဖြစ်ကြတယ်ကဲမေစိတ်လျှော့ပြီးရင်ရေချိုးတမီထမင်းကုထားလိုက်မယ်ပြီးရင်တမီနောက်နေ့ဇေယောင်ထွက်တော့ဒေါ်အေးမှတယောက်ဇေယောင်မထွက်ဘူးအင်းဒီနေ့တော့အေးမှမလာဘူးဆိုတော့ငါလည်းနာနီတက်တာရန်လည်းမဖြစ်ရတော့ဘူးဒါဆိုရင်တော့ငါအားကုတော့နေပြီဒေါ်ဆန်းရင်စိတ်တွေကလည်းပြောနေမိတယ်။ဈေးကိုသာအာယုံဆိုင်ပြီးတော့ရောင်းနေတယ်။ဒေါ်ဆန်းရင်ဈေးရောင်းကောင်းနဲ့ရောင်းလိုက်တာတတော်ကိုကုန်သွားတယ်။ဒီနေ့တတော်ကိုရောင်းကောင်းနေပေါ့။ဟုတ်လားဒေါ်ဆန်းရင်။အင်းဟုတ်ပါတော့။ရောင်းကောင်းနေမမြင်ကြည့်။စိတ်ချမ်းချမ်းသာသာနဲ့ရောင်းရတာပို့ပြီးတော့အဆင်ပြေတယ်။အင်းဟုတ်မယ်ဟုတ်မယ်။အမလီဘုန်းဆိုတဲ့တန်းနဲ့တူဟဲ့ဆန်းကြီးဆန်းကြီးမိုးလေသွားပြီးထူကြပါအောင်ရဲ့ထူကြပါအောင်။ဒေါ်ဆန်းကြီးရလာထားလို့အင်းရတယ်မိုက်ခနဲ့မူးသွားပြီမမြင့်ကြီးရဲ့သွေးပေါက်များကျနေလားမသိဘူးဟုတ်လောက်မတော်ဆန်းကြီးစီကန်းလေးပါလေပြကြည့်ဦးဖြစ်ရလားပြန်ဖို့မဖြစ်နိုင်ရင်ငါသားကိုစိုက်ကင်းနဲ့လိုက်ပို့ခိုင်းမယ်ကျေးဇူးပါမမြင့်ကြီးဟဲ့သားဒေါ်ဆန်းကြီးကိုပြန်ဖို့ပြလိုက်ပါဟုတ်ကဲ့မေလမ်းအန်တီလိုက်နိုင်ရလားဟုတ်ကြီးလိုက်နိုင်ပါတယ်ကွယ်သားတေးချမောင်းတော့ဟုတ်ကဲ့မေမမင်းကြီးသားကဆိုင်ကယ်နဲ့ဒေါ်ဆန်းကြီးကိုလိုက်ပို့တယ်။ဟဲ့သမီးအိမ်ရှိကဆိုင်ကယ်တန်ကြတယ်။ဟောကြည့်စမ်း။ဟုတ်ကဲ့ဖေး။ဟင်းအမေဘာဖြစ်လာတာလဲ။သမီးဖြစ်သူကစိုးရိမ်တကြီးနဲ့မေးတယ်။ဒေါ်ဆန်းကြီးဈေးရောင်းရင်မူးလဲလို့အဲ့ဒါကျွန်တော်လိုက်ပို့ပေးတာ။ရှင်ဟုတ်လား။ကျေးဇူးပါပဲရှင်။အခုလိုလိုက်ပို့ပေးတာ။ရပါတယ်ဗျ။အမေလာလာလာ
အိမ်ထဲမှာနားရအောင်သမီးသမီးမေဘာဖြစ်လာတာလဲအဖေကြီးအမေဈေးရောင်းရင်မိုးလဲလို့တဲ့ဈေးကကောင်းတဲ့တယောက်လိုက်ပို့တာဟင်ဟုတ်လားဒါဆိုအဖေဆရာအောင်တော့ခေါ်လိုက်မယ်ဟုတ်ကဲ့ဖေအမေရရင်လားတက်တာလားအေးနည်းနည်းတော့မိုးနေတဲ့သမီးအမေအဲ့ရတယ်မှာလှဲ့နေလိုက်ဦးအဖေဆရာအောင်တော့ပင်နေ15မိနစ်လောက်ကြာတော့ဒေါ်ဆန်းရင်ခင်မွန်နဲ့အတူဆရာအောင်လိုက်ပါလာတယ်လူနာရဲ့သွေးပေါက်ငင်ကပုံမှန်ပဲရော့တရအထိုင်သားဆိုတော့မိုးသွားတာဖြစ်လိမ့်မယ်ကျွန်တော်အကျော်စေးထိုးပေးခဲ့မယ်ဟုတ်ကဲ့ပါဆရာဆရာကောင်းတယ်လို့သာစီစဉ်ပေးပါကြည့်ရော့ဒါလေးကအမှုပြအောင်လို့တောက်ရမယ်စေမနဲ့တပြားညတပြားတောက်ရမှာဟုတ်ကဲ့ပါဆရာကတ္တမီဆရာကိုအရင်ရှေ့ထိလိုက်ပို့လိုက်ဦးနေပါစီဗျာကျွန်တော်ပါတာကျွန်တော်ပြန်မမယ်လူနာကိုသာခရူးဆိုင်ပါဈေးထဲမှာမိုးလဲပြီးနောက်ပိုင်းဒေါ်ဆိုင်တယောက်ဈေးရောင်းနဲ့မထွက်နိုင်ယောဂကလည်းတက်တာလာခြင်းမရှိဘဲနဲ့တင်းနေတခြားပိန်လိမ့်လာတယ်စားသမျှပြန်ထွက်တော့လူနာခမရအားမရှိဘဲအပေါ်လေးကစားထပြီးတော့မသွားနိုင်တော့တမင်းဖြစ်သူနဲ့ခင်မုန်းဖြစ်သူကပြုစုလောက်ခံပေးရတယ်အဖေအမေကိုကြည့်ရတာတမင်းစိတ်မချမ်းသာဘူးတမင်းကတော့အမေကိုပညာတဲ့တယောက်ကများလှုပ်ထားရလို့ထင်တယ်တမင်းရဲ့မဖြစ်နိုင်တာတမင်းမိကဒီလိုလောက်ခံရအောင်ဘသူနဲ့မှရညှို့ရန်စားမရှိတာအဖေကလည်းအမေကရိုးရောကဆိုရင်တော့ဆရာဝန်နဲ့ဒီလောက်ကူတာပျောက်ရမှာအခုကမပျောက်တဲ့ပြင်တနေ့တခြားပင်လင်းလာတာအဖေမြင်မယ်။ဘာဖြစ်ဖြစ်သမီးကတော့ပယောဂဆရာနဲ့ပြကြည့်နေ။တကယ်လို့ပညာတဲ့လှုပ်ထားတာမှန်ရင်တော့ပယောဂဆရာနဲ့တခါတည်းထုတ်ပြလို့ရတယ်။ပညာတဲ့လှုပ်တာမဟုတ်ဘူးဆိုလေအမေကိုစေယုံတမီကူကြတာပေါ့ဖေဘယ်နဲ့လဲ။အင်းသမီးပြောတယ်လို့ပဲလှုပ်ကြမယ်။ပယောဂဆရာကတော့အဖေတို့ရက်ွက်တဲ့ကဥသအောင်စီမှာပဲပြကြမယ်။သူကအောက်လန်းပညာနဲ့ပြူစားခံရသူတွေဆိုရင်တော့သူကုသပေးလိုက်လို့ပျောက်သွားတဲ့သူတွေများတယ်လို့နာမည်ကြီးတယ်။ဒါဆိုလေဖေဆရာဥဒအောင်ကိုပဲပြင်ရမယ်အဲ့ဒါဆိုအဖေတော့ပြင်လိုက်ပါသမီးသမီးအမေကိုကြည်ထားလိုက်မယ်အေးသမီးအဖေတော့လိုက်အောင်မယ်ဇနီးပြည်သူအတွက်ချေချင်တော့ပြင်နေဆရာရှိလားရှင်ဟုတ်ကဲ့လာပါရှင်အဖေအိမ်မမဖျားရှိကုန်နေတယ်ဟုတ်ကဲ့ရပါတယ်ခဏကြာတော့ဆရာဥဒအောင်တယောက်အိမ်မော်ကနေစင်လာတယ်ဘာကိစ္စများရှိလို့လဲဆရာအိမ်ကကျွန်တော်မိမအခုရက်ပိုင်းနေမကောင်းမှုဖြစ်နေတယ်စားသမျှလည်းပြန်အပ်နေပြီးတော့ပိန်လေးနေတဲ့ဆရာအရင်ကဝဝတတုံတဲ့သူကအခုတော့အယိုးပေါ်ရင်တင်ဖြစ်နေပြီဆရာဝင်တဲ့အိမ်ခေါ်ကူတော့လေမတက်တာဘူးစိတ်လည်းမတိုးဘူးဆရာအဲ့ဒါကြောင့်ပညာတွေများလှုပ်ထားသလားလို့ဆရာကိုစစ်ဆေးခြင်းလို့ပါဒါကြောင့်လာပင်တာဩရပါတယ်ဗျာဆရာလိုက်ခဲ့ပါမယ်တမီးရေတမီးဖယားကန်းကအဖေလော်ကြီးလေးယူခဲ့ဆရာလေဒေါ်ဆန်းကြီးရဲ့ခင်မုံပင်နေတော့ကိုလိုက်ပါသွားတယ်သမီးဆရာပါလာတယ်နေရာထိုင်ခင်းလုပ်ပေးဆရာဥတော်အောင်အတွက်နေရာထိုင်ခင်းစီစဉ်ပေးတယ်ရပါတယ်သမီးလူနာကိုသာဖျားခန်းနဲ့ခေါ်ခဲ့ဆရာဥတော်အောင်လူနာကိုတွေ့ကျင်တယ်ဒါဖာနှစ်ယောက်အခန်းထဲဝင်ပြီးဒေါ်ဆန်းကြီးကိုတွေ့ကဖျားခန်းနဲ့ခေါ်လာတယ်ဒီမှာထိုင်ပါဟုတ်ကဲ့ပါဆရာဒေါ်ဆန်းကြီးအားယူပြီးတော့ဖြေတယ်ဆရာဥတော်အောင်ကလူနာကိုစိုက်ကြည့်ပြီးတော့စကားတကုံဆိုတယ်အင်းအချိန်မီလာပြင်းလို့တော်သေးတာနောက်တစ်ပတ်လောက်ဆိုရင်တော့လုံနာအသက်ဆုံးတော့မယ်။ဗျာဆရာဘယ်လိုလုပ်ရမလဲဆရာကေပေါင်းဆရာဒေါ်ဆန်းကြီးခင်မောင်ကထိတ်ထိတ်ပြပြနဲ့ပြောတယ်။လုံနာကိုပညာတဲ့ကအသေးလုပ်ထားတာကွဲ့ဘာမှမဟုတ်နဲ့ဆရာကူတာပေးနိုင်တယ်။ဆရာကအဲ့လောက်သာပြောပြီးတော့ဖျားစင်ရှိကိုတော့ကဖျောင်းနိုင်အမွေတိုင်းရေချမ်းဆရာတွေနဲ့ကတ်လွတ်ပူဆိုပြီးဗစက်ကလည်းတွတ်ရွဆိုတယ်။ခဏကြာမှတော့လုံနာကိုအောင်လှမ်းတက်နဲ့လုပ်ထားတဲ့ပညာတဲ့ကိုဆရာခေါ်ရလိမ့်မယ်ဟုတ်ကဲ့ပါဆရာအကူပါတယ်ကဲအထက်ဆရာကြီးတွေအမိတ်ငါဆရာအမိတ်ဟောဒီလူနာကိုပြူစားထားတဲ့အောင်လန်းပညာတဲ့အခုချက်ချင်းငါဆရာရှိမကိုအရောက်လာစေမိသူမတားဆီးပိတ်ပင်ခြင်းမပြုရငါဆရာအမိတ်ဆရာဥတော်ရဲ့အောင်မင်းလာတဲ့အမိတ်နဲ့ဆုံးမှာဒေါ်ဆန်းရဲ့တယောက်တကူလုံးတနုံရင်ဖြစ်လာတယ်ဒေါ်သားဖြစ်နေတဲ့မူရနဲ့ဆရာဥတော်ကိုမျက်လုံးပြူပြီးတော့စိုက်ကြည့်တယ်ဆရာစုပ်ဘာကြောင့်ငါ့ကိုခေါ်တာလဲပျော့စမ်းနင်ဘာအကြောင်းကြောင့်ဟော်ဒီလူနာကိုအောက်လန်းတက်နေလောက်ထားရလဲဟောဟောဒီကောင်မကိုလားဒီကောင်မကြီးဝါတာကိုမနာလို့တဲ့သူကငွေပေးပြီးတော့ငါ့ကိုအသေးလောက်ခိုင်းတာအဲ့ဒါကြောင့်ငါပညာပြလိုက်တာဒီနောက်တစ်ပတ်လောက်ရင်တော့တည်တော့မယ်ဆရာမိတ်ပြီးတယ်အခုလူနာကိုနင်အတက်နဲ့လောက်ထားရရင်အခုနှုတ်ပါ
มันนั่งไหนมือเห็นมันนั่งไหนมือลูกคดีก็ตีลูกถ้าละงาก็พาลูกนั่งไปยามาเลยเอ้ยนี่ได้ยังขันลงมาไม่รู้งาจ้องตียามเองเศร้าเนี่ยทีปีนี้ได้กูจูนันตัวเลยซะทศเองเดียวแล้วนั่นพันน้ากูยาวตัวไปรอเทงชกขันยาเลยทศเองก็วิ่งเอาปูกันในปีนี้ได้ก็อาชูน้องก็ลุยันจูซาร์เลยทับไปไหมลูกว่ามันลุ่มยังไงอ่ะเสียอุดมยังเศร้าหนอเลยก็พันชกทารีเสียสุงาโก้กูจูผิวจ้ะเศร้าหนอจีดูตีกองมากูไม่เล่าตาลองลูกของกูเต็มมงนะทุกเสียยังไม่หนังสมาทศเองเดียวอากงจะบีออเลยมันลูกบ้านเนี่ยน่ารู้ป่ะขับไปเมียนถูกสาวหนอจีด้วยอะคุณลุงเนาะพี่องนี่ละเขาหน่าเลยนี่พี่ยานในดอกทารีอะคุณทำมาละมันเท่าบุละมันเท่าบุเองมันเท่าบุดีแล้วเขามาเลยฮะสาวหนอรีทีพี่ยานได้หนอเจ้ากูเต็มบุญในทุกจังดอกเส้นเดียวเจ้าจีก็กอบีออเลยมาปีละอะตาจีพี่ลุงไม่เอาบุละเจ้าบ่าวิเสียเย่จะมาหนอไปบ้างไหมก็มีอะคุณเนาะแต่มีเลี้ยงแม่ได้ใช้อยู่แกบีเสียดีมาเลี้ยงแม่มาเสียก็เลี้ยงแม่อยู่ไรบีรอทอเส้นชิวชาบีเลยตะคุ่มมันมาจันสิเนี่ยมากองเท่าจ้าละโอ้เจ้าจ้าบารีทอเส้นเดียวเช่าจีเซมีรอตัวใหญ่ขนาดกูกองสาชีสองกุตชาเลยขนาดจะมารอหัวสุดเลยแต่เนตูทอเส้นเข้มงวดแต่ไม่ผิดตูเลี้ยงแม่เนี่ยก็อันบัดดีกูจีเลยยาแม่แม่ยาดีปลาลาเลยมากองเท่าเนาะบ้ามันมาจันเนี่ยงาจ้องตีเด็ดมาละอามากันเนอเวซี่ที่เสียมาจ้าละก็มาไม่เสียยังตีจ้าละตีจ้าวันเสียท่านเอบาพี่ลูกกูดีไงยี่ที่เสียไม่ปีนยาโก้ตีนยวีดอดูดีกูดูกาปีอะไรมันน่ารู้ลูกตู้ดูว่าก้าหวยไปใครไหนยอใครเนี่ยตัวยอดเล่าปีเดียนี่ยอเนี่ยเอาสโลอเวซี่กูไล่ยาไม่สุดละมันตีบุละตีวันเสียเสียไม่ยังปีนยาเรกูลูกขันยินเลยส่วนยังเสียกูลูกมาละมาลูกบ้านเนี่ยเสียจะมาดีปีนี้เลยกูรอมาลูกพี่ยาสิเนี่ยจะมาหนาวมาลูกดูบ่าวเบย์ถ้าส่วนนี้ติดสายต่อไปรอใจสูญยามีจ่อเยี่ยก็กลายมีรองาสู้ตัวลุ้นไล่สู้จะมาดีดีนี่ดีเชิงอาซาบีคนนี้ตาจะมีดูบ่เอาเรื่องนี้ปีนี้เนี่ยจะซีว่าพี่เอาลูกอาจจะส่งช่วงมาพี่ลูกดูบ่แต่เกลือพี่ลูกแค่บ้ากามาวิ่งเงี้ยมามาจู่มาลูกขยันภาษาเกย์ติดสายกูต่อไปต่อรอหนาวหนาวดีลูกมาพี่จู่ลุยเนาะเน้นสูดท่าเรติสากะเน้นกดดูข้าไปเลยไหมจ้าล่ะโอเคเสียจ้าว่าเลยเอาเล่นไปหนาแต่ถอดตัวรอโทรเส้นเดียวเลยจ้าตัวเลยอเมย์ขอรู้เล่นไม่เอาเสียป้ามันบุกเนี่ยตมีปีนหน้าได้วันหน้าจ้าตัวหลบเป็นมันตัวละย่อดีเย่เนี่ยเขาสาเชื่อส่งต่อไหลเสียปีได้ยินมันกดต่อไหลมาตรียาลาเลยอเมย์ตรียาลาบีล่ะอเมย์บอลูนี่ดีเลยแต่ตาว่าเลยตมีอเมย์บอลูมามาแข่งซ่าเราบุทอเซ่เดียวซื้อโซ่กันให้มาดูยงเฉินซอนในในร้านเลยเก๋ไม่มาเสียกูกระโดดหูตาไปเสียกูกระโดดยาวไปทอเซ่เดียวเสียกูอยู่ดีจอดกระโดดเลยเจ้าตัวมาเลยเสียจะมามาเสียไปเดี๋ยวตาไปสิเลยเจ้ามาเลยกูเสียรู้ว่าคนนี้ตาเต็มเลยกูดีลูกเกดินพี่อะไรกูจีนั่นลาบีน้ากูพี่อ๋อส่งในไทยเส้นจะมาโอเคป่ะเสียเส้นจะมาไหมคุณลูกพี่อ๋อประตูก็ขายสิ่งอะไรเสียทอเซ่เขมงามีรอประตูก็ลูกขายเนี่ยมาขายมือสุดาทลายบ้าปีเกล้าเรบีบีมิดาทาบีรอคุณอะไรบ้ามิดาชงเลวมาเลยโอเคเสียประตูขายเนี่ยสุดาจะมาตีไปไหมจะมาตู้มิดาในคุณลูกไปเสียตาดูกวยตาดูเก๋เสียงเปลี่ยนไม่เข้าปีละทีนี้ทอเซ่เดียวจะมาอะไรเสียงตัวใดทออีมากูเรามาดูยาวบ้าจังสีไม่เอาในเลยสุราประตูมามันตีจ้าไปไหมทอเซ่ก็เรากังวลยิ่งทีเลยทำไปไหมประตูกูมาเปลี่ยวมาเปลี่ยวแต่เราเล่าจ้ารอสีได้กูทะเลนี่กูเปลี่ยนอะไรทออีมาเดียวเขมมุ่งพิจารณาเย็บปูต้องอย่างนี้สกามยาเยี่ยมเชื่อไปเขมมุ่งพิจารณาด่านเนี่ยทุ่ดแต่เดชสุราทะเลพิจารณาตู้รบายแต่เนี่ยโจซีว่ากูมันน่ารู้ยามพิวกันเลยทออีมาเดียวตู้กันยามากาตู้กูทักกาอติสูเนตัสเต็งตัวกี่อะไรตู้มาเลยไหมจนเอาเต็นท์สับบีกันเลยพระรากาสลับบีสมาบีน้าตัวราศีนุชิปริตาจิเลยเสียใจน่าจะกุยจะมาจีเน่พี่สุนอมูจ้าภาษีลูสุดดังมีดาปุตตาเลยปาร์เรคมียา